မင်္ဂလာပါရှင်2024ခုနှစ်မေလ6ရက်နေ့အတွက်မိုးလေဝသနဲ့ဇလပရာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလပရာမြို့ချောင်းဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွင်ခဲ့တဲ့24ရက်တွင်ကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်ခြေနေများကတော့စကမ်းနှစ်တာကြီးအောက်ပိုင်းမှာမေလရဲ့ပုံမှန်ပူချိန်ထက်9ဒီဂရီစင်တီဂရိတ်စကမ်းနှစ်တာကြီးထပ်ပိုင်းမှာမေလရဲ့ပုံမှန်ပူချိန်ထက်6ဒီဂရီစင်တီဂရ
ပြည်တော်နဲ့အတွက်အတွက်နှစ်ပတ်နာထီမိုးလျော့တာချင်းလေးခန့်မှန်းချက်မှာနေရာကွက်ချမိုးရွှံရွာနိုင်ပါတယ်။မြင်းဆောင်မူကြိမ်မှာ37ဒီဂရီစင်တီဂရိတ်၊69ဒီဂရီဖာရန်ဟိုက်နဲ့အနေဆောင်မူကြိမ်မှာ24ဒီဂရီစင်တီဂရိတ်၊83ဒီဂရီဖာရန်ရှိနိုင်ပါတယ်။ဂျာကွန်မြို့နယ်အတွက်အတွက်နှစ်ပတ်နာထီမိုးလျော့တာချင်းလေးခန့်မှန်းချက်မှာမိုးရွှံရွာနိုင်တဲ့ထချုံရွာပါမယ်။ အနေဆောင်မူကြိမ်မှာ24ဒီဂရီစင်တီဂရိတ်၊69ဒီဂရီဖာရန်ဟိုက်နဲ့အနေဆောင်မူကြိမ်မှာ24ဒီဂရီစင်တီဂရိတ်၊83ဒီဂရီဖာရန်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အတွက်အတွက်နှစ်ပတ်နာထီမိုးလျော့တာချင်းလေးခန့်မှန်းချက်မှာနေရာကွက်ချမိုးရွှံရွာနိုင်ပါတယ်။မြင်းဆောင်မူကြိမ်မှာ54ဒီဂရီစင်တီဂရိတ်၊12ဒီဂရီဖာရန်ဟိုက်နဲ့အနေဆောင်မူကြိမ်မှာ26ဒီဂရီစင်တီဂရိတ်၊17ဒီဂရီဖာရန်ရှိ
ပါတချို့မဲ့ချင်းမြမြဆက်လက်ဖြစ်ပေါ်နေပါမယ်စကလုံးမော်ဒိုင်းသတင်းစကလုံးမော်ဒိုင်းအခြေအနေဒီကနေ့မြန်မာစံတော်ချိန်30:00နာရီအချိန်တိုင်းတော်ဂျမညာအရပင်လယ်ပင်လယ်ရှိလေပိုင်းမှာဖြစ်ပေါ်နေတဲ့စကလုံးမော်ဒိုင်းအရစာတိတတာရွှေစားခြင်းမရှိပဲမြန်မာနိုင်ငံကိုကိုကျွမျိုးရဲ့အနောက်မြောက်ဘက်ရှေးမိုင်250မိုင်ခန့် အဲဒီမျိုးရဲ့အနောက်ဘက်ရှေးမိုင်250မိုင်ခန့်အဲဒီရနိုင်ငံပါလာရွမျိုးရဲ့ရှေးတောင်ဘက်ရှေးမိုင်190မိုင်ခန့်နဲ့ဒီကမျိုးရဲ့တောင်ရှေးတောင်ဘက်မိုင်350မိုင်ခန့်အကွာပင်လယ်ပြင်ကိုပတ်ဟုတ်ပြုနေပါတယ်စကလုံးမော်ဒိုင်းရစေလက်ရှိချင်းဒီမှာမြန်မာနိုင်ငံဘက်သို့ဦးတည်ရရှာမဲ့ချင်းဒီမရှိပါသဖြင့်အဝါရဆက်ဟုသတ်မှတ်ပါတယ် စကလုံးမော်ဒိုင်းရစေတိနီယာပဟိုချက်လေပီယာနယ်လေတိုင်းနုံအဆိုပါစကလုံးမော်ဒိုင်းရစာမြန်မာစံတော်ချိန်30:00နာရီအချိန်မှာရလက်တီကျူ18.4ဒီဂရီနဲ့အရှေ့လောင်ကျူ18.6ဒီဂရီမှာရှိပြီးပဟိုချက်လေပီယာ964ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်းနုံမှာတနအီကို-30ဆင့်နှုန်းဖြစ်ပါတယ်နောက်20လေးနာရီအတွင်းခန့်မှန်းချက် အဆိုပါစိုက်ကလုံးမော်ဒိုင်းရစာမြောက်အနောက်မြောက်ဘက်သို့ရွေ့ရှာပြီးပိုမိုအားကောင်းလာကနောက်24နာရီအတွင်အားကောင်းသောစိုက်ကလုံးမော်ဒိုင်းရစဖြစ်သို့၎င်းနောက်20လေးနာရီအတွင်အားလွင်ကောင်းသောစိုက်ကလုံးမော်ဒိုင်းရစဖြစ်သို့၎င်းရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်သတိပေးနှုတ်ဆက်စိုက်ကလုံးမော်ဒိုင်းရစအစိမ်းကြောင့်ယနေ့နေ့လယ်မှနောက်24နာရီအတွင် ဘဂိုးတိုင်းဒါကြီးရန်ကုန်တိုင်းဒါကြီးအေရိုင်တိုင်းဒါကြီးနဲ့ရခိုင်ပြည်နယ်တို့မှာနေရာစစ်စိမ့်မှနေရာနံပြားမိုးတချုံရွာပြီးနေရာကွက်ရွေမိုးကြီးနိုင်ပါတယ်မြဝကျွန်းမော်ရခိုင်ကောင်းတခြားနယ်ကောင်းလင်ပင်လယ်ပြင်တို့မှာရပန်ရခာမိုးတက်လေပြင်းများကျရောက်ပြီးလှိုင်းလွင်ကြီးပါမယ်မိုးတက်လေပြင်းကျစဉ်ရေပြင်းပြင်းလေးဟာတနအီကို-30မှ50မိုင်အထိတိုက်ခတ်နိုင်ပါတယ် လိုင်းမြစ်မှာ73မိုင်မှာ19မိုင်ခန့်ရှိနိုင်ပါတယ်။မော်တမာဝေ၊ဝန်သန်းနိုင်ကောင်းတခြားနယ်ကောင်းလင်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကျရောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကျစဉ်ရေပြင်းပြင်းလေးဟာတနအီကို35မိုင်မှ40အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြစ်မှာ9မိုင်မှ13မိုင်ခန့်ရှိနိုင်ပါတယ်။အကြံပြုချက်အဆိုပါစကလုံးမော်ဒိုင်းရစေအရှိန်ကြောင့် ကျောင်းမိုးရွာသွင်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးတချုံခြင်းမိုးကြိုးပြစ်ခြင်းလျှက်စီလက်ခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ကျုံတင်သတိပြုနေထိုင်ကြပါရန်နှင့်ပြည်သူလေကြောင်းပြန်တမ်းရေမြမကောင်းရရှောင်းနှင့်ကောင်းလင်ပင်လယ်ပြင်တို့ရှိကန်နီကန်ဝေငါးဖက်ရေရေများသဘောများအနေဖြင့်လဲကျုံတင်သတိပြုနိုင်ပါရန်အသိပေးနှိုးဆော်အပ်ပါတယ်ရှင်